ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုပြောမယ်ဆိုရင်တော့ဒီဇိုင်းတွေကိုကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုပြောမယ်ဆိုရင်တော့ဒီဇိုင်းတွေကိုကျွန်တော်တို့ရဲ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 ့ဒီဇိုင်းတွေကိုက
ဒါပေမဲ့ကိုယ်နဲ့ကွက်တီကြတဲ့ချင်းပေါင်းမီကောင်တထဲရဖို့တခက်တခါကမြန်မာနိုင်ငံမှာအင်မတန်ခက်ခဲခဲ့ပါတယ်အဲ့ဒီအချိန်ကကျွန်တော်တို့မြန်မာနိုင်ငံမှာလည်းရှိတယ်တော်တော်များများလည်းရှိတယ်ဒါပေမဲ့ဝေဘွားခက်ခဲတယ်ခက်ခဲတယ်ဆိုဘယ်လိုခက်ခဲလဲဆိုတော့ဒီလို ဒါပေမဲ့ဘဝစီတီကိုရဖို့နောက်ဝန်ကလာရှိတယ်အဲလီရှိတယ်အဲ့လိုမျိုးတွေပေါင်းမီကောင်းတွေရဖို့ဆိုရင်ဒီတင်းမောသားတွေနဲ့ဆက်သွယ်ရတင်းမောသားတွေနဲ့ဆက်နွယ်မှုရှိမှအခြေဆက်ရှိမှဒီလိုပေါင်းမီတွေပါကြောင့်အဲ့လိုဆက်နွယ်မှုတို့ကနိုင်ငံတကာလေတွာလာလေပတ်လောက်ကိုင်းနေတဲ့အတွက်တို့မှဒီပေါင်းမီတွေရဖို့ဆိုတာအရန်လွယ်ကူတယ်အဲ့တော့တို့နဲ့အခြေဆက်လုပ်ပြီးဆိုမှတို့စီကတို့
ဆိုရင်ခါမတော်တာမျိုးဟိုဘောင်းမီဖောက်ရှည်တာမျိုးဖောက်ရှည်တော့ခွားကိုပြောတာပေါ့နော်ခွားရှည်တာမျိုးတော့အဲ့လိုတုံးက safe မဖြစ်ဘူးပေါ့အဲ့ဒါတစ်ခုခုတော့ရှိနေတယ်အဲ့တော့ကျွန်တော်တို့ကဘာပဲပြော customer တွေကိုအကောင်းဆုံးဖြစ်အောင်သူ့ရဲ့ quality အတိုင်းပေါ့သူ့ရဲ့ဘောင်းမီရဲ့အချိုးအစားအတိုင်းဖြစ်အောင်ကျွန်တော်တို့က original မပြတ်အောင်အကောင်းဆုံးပြန်လုပ်ပေးရတယ်ဒီကအကြောင်းနဲ့ဂျင်းရောဘာရောနှစ်သက်ရတာလဲဆိုတော့ကြာရှည်ခံလို့ကြာရှည်ခံလို့အနည်းဆုံး9နှစ်ဝတ်ရတယ်ဘောင်းမီ30ကွာဥပမာအခုချိန်ကြီးကိုကနှစ်သက်ဝင့်နေတယ်ဆိုရင်ဟိုတတောင်းလောင်းနဲ့မရတဲ့ဟာ9နှစ်ခံတယ်ဆိုမစ်တွက်ကြည့်လီဂျုံ30မစ်တွက်ကြည့်ရင်လီဂျုံပင်သွားပြီးပလေကတ်30ဆို6000 9000တတောင်းလောက်ပေးနေရဟာဒီကောင်9နှစ်ခံတယ်ဆိုဒီကောင်အဲ့လိုမျိုးဆိုအနည်းဆုံး9နှစ်ခံ9နှစ်ခံတဲ့အချိန်မှာအခုချိန်ကြီးကမှပြင်းနေရတယ်ငါတိတ်စားရရှိသေးတယ်အကောင်လုံးครับเต็นเนี่ยพิมพ์ป้องพิมพ์ผ่าลงได้ห่าตึ้งห่าจีนนี่ครับโหยังใจเนี่ยตะมาโหดิมิหลูตองมาครับกูแล้ววุฒาจาไปสมอ่ะบ้าสุไปไล่อ่ะอู้สมกูมาอู้โหบาเลยเจดีบอกนี่สุยณแท้เว้ยสิดาก็ลไวบอกว่าเจดีบอกณแท้ดาเราดิแลนเลเสียมาได้ห่าจาไปอ่ะ9นาทีรอบสินี่ตลอดจาดูเราเปียนี่ရှင်အဝတ်ထည်တွေလည်းစိတ်ကြိုက်ဝယ်ယူခွင့်မရရှိခဲ့တဲ့ခေတ်ဖြစ်ပါတယ်လေယာဉ်မောင်းတင်မောသားတွေပြန်ဝင်မှတထက်စားနှစ်ထက်စားပါလာတက်ကြပြီးကျန်တာတွေကတော့ဘေးတုပ်တွေထဲကရွေးဝယ်ဝတ်ဆင်ခဲ့ကြရတာပါအဲကိုရိုအဲ85 86လောက်ကအနေနဲ့ဂျမောင်းမီကတောင်းတော့ဒီ brand အသိတောင်းတော့မရှိဘူးကွာမရှိတော့ကိုရိုဘေးကဒီကတော့သွားဝယ်ရတာပေါ့အဲ့အမောသွားဝယ်ရတယ်ဘေးတွေကဘေးရှိမယ်အဲဈေးကအနေနဲ့ပြောရမှာဆိုလို့ချင်းတောင်းလာနန်းနေဝင်ဈေးအဲ့မှာအမပေရိုဒန်းရှိတယ်အဲ့မှာ19လို့ PJ လို့ပါရှိတယ်ဟိုတက်ဆူလို့ဝန်ဒလာလို့လီလို့ရှိတယ်အဲ့
manly lujin as the dog mar, no, Pazono, the Nyoy Binama, Hong Nan Lishi, no Nyazi, Arliani, Lam, the Gu, the phrase Amas Gosha Banga, so lay, I generally was she. Jemaah mewah lunge aloha Ali acho sanggo pija jara ciba be. Di mana lo cuno ne sabi tu gila lo, yoshi mena suatu lo unyang lo alumni lo, cuno lo sima salabi laude. ပြုတယ်ကျွန်တော်တို့လောက်ခိုင်းမယ်သူတို့ရိုက်ခွင်းနဲ့အတွက်လိုအပ်တာတွေပါလေအားလုံးကျွန်တော်တို့ကစီစဉ်ပေးရတယ်ကိုသားကြီးတို့ဆိုလဲအဲ့လိုပဲကိုသားကြီးရဲ့ပေါင်းမိတွေကျွန်တော်တို့ကပြုပြင်ပေးရတယ်သူရဲ့ကိုသားကြီးရဲ့လိုင်းတော့မျက်နှာပဲပြတာပေါ့အဲသူတပည့်လေးတွေပါလေးတွေပြန်ခိုင်းတာပေါ့နော်ကိုသားကြီးပေါင်းမိအဲ့လိုမျိုးတွေပေါ့နော်သူတို့အဲ့ဒါအထီးကအထူးသဖြင့်နည်းနည်းပွားတာလေးတ
she lamp, lance, she damn you, no, I don't know, no, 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 อาจารย์ก็မျိုးเปเปดันမျိုးเนี่ยปูซုံปัดลั่นอัตตะปลอมมาอะคุติရှိနေတာဖြစ်ပြီးเฉิมหมอมี้ตะแท้ကိုပြင်ရင်30 เพิ่มมีชื่อได้เนาะบันจนเราสับพี่တော့ตองเนี่ยเนาะตัวจามนี่เม็ดบ่เนาะจามนี่จามนี่เม็ดนี่ป้องมาเนี่ยတော့ဒီป้องมีจีนป้องมีอทูอปาไฉ้อิงนี่อทูอปาอกုံลงดิเซตตะคู่เนี่ยပဲအသုံးပြုနေတာဗောเนาะအဲ့တော့ဘာပဲဖြစ်နှစ်ป้องတော့จาပြီဆိုတော့လဲအသုံးလဲအသုံးဝင်တာဗောเนาะနောက်ဒီလိုဆက်မျိုးဒီလိုအနေထားမျိုးရဖို့ဝယ်ဖို့ဆိုတာလဲလွယ်တယ် အခုဆိုရင်တော့ဘောင်းမီကတော်တော်လေးကိုလွယ်ကူကျေပြန့်သွားပြီ။ဘောင်းမီလောကကပေါ့နော်။ပိုပြီးအရင်ထက်ပိုပြီးတော့အတိုင်းထက်အလွန်ပေါ့နော်။ပိုပြီးတော့လဲကျေပြန့်လာတယ်။တော့ခုဗမာပြည်မှာလဲဟို ဖိုင်ဝမ်လိုချင်ဖိုင်ဝမ်ကုမ္ပဏီရှိတယ်ဖိုင်ဝမ်ကိုသူများအောင်မှားစရာမလိုကိုယ်တိုင်သွားပြီးတော့ကိုယ်ဆိုင်နဲ့ကိုယ်တိုင်ဝစ်ပြီးတော့ဝယ်လို့ရတယ်အနေထားမျိုးမှာရှိလာတယ်ဘော့စ်လိုဘော့စ်လိုချင်ဘော့စရတယ်အဲ့ဒီလိုချင်လာအဲ့ဒီအဆင်ပြေတယ်ဘော့စ်ကုမ္ပဏီတွေရှိတယ်ဘော့စ်ပေါင်းမီတွေရှိတယ်ဟဟလာလွယ်လွယ်ကူကူနဲ့ဝယ်လို့ရတယ်အခုကိုယ်တိုင်ကိုကြသွားဝ
baru tu kong ni netu tu brand netu kau mana kalau kau patui mi tui mi ni aliyah account dia perlu yade kiku jauh ni.
ဒီကနေ့ခေတ်ကတော့ကိုယ်နဲ့ဖစ်တင်ကြတဲ့ဂျင်းပေါင်းမီတထဲရဖို့အပန်းမကြီးတော့တဲ့ခေတ်ဖြစ်တာကြောင့်တခေတ်တခါကနောင်တော့ဥယီတော်တွေဂျင်းပေါင်းမီဝေရဖို့ဘလို့ခက်ခဲတွေရှိခဲ့လဲဆိုတာတွေကိုသိရနိုင်မှုအတွက်ခေတ်ပုံရိပ်တွေအကြောင်းရိုက်ကူးတင်ဆက်ပေးလိုက်ရပါ။